မင်္ဂလာပါအောင်သမားဒီစိန်ရွှေရတနာဆိုင်နဲ့ရွှေတန့်စင်လုပ်ငန်းမှာကြိုဆိုပါရစေ။နှစ်ပေါင်း30ကျော်ရည်တည်ထားတဲ့ရွှေရည်ပြည့်မှန်အာမခံနဲ့အောင်သမားဒီစိန်ရွှေရတနာဆိုင်နဲ့ရွှေတန့်စင်လုပ်ငန်းပဲဖြစ်ပါရစေ။လက်ခရူရင်အရောရွယ်မယူအရောရွယ်ယူရင်လက်ခမယူတာအောင်သမားတွေပဲဖြစ်ပါတယ်။ကိုယ်ပိုင်ရွှေလိုပုံများနဲ့အတူဗရိညာထရှိတဲ့အတွက်ရွှေရည်တရားရာဂိုင်းလုံးပြည့်မှန်
ဒီနေ့ကျွန်တော်တို့ရဲ့ဆိုင်ရှင်ရတနာဆိုင်ကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ဆိုရင်တော့အောင်သမာရီရဆိုရင်တော့ရန်ကုန်မြို့မှာ၂ဆိုင်၊မန္တလေးမြို့မှာ၃ဆိုင်၊နေပြည်တော်မှာဆိုရင်တော့ဆိုင်တကြီး၁ဆိုင်အနေနဲ့ထပ်မံတိုးချဲ့ဖွင့်လှစ်ထားဖြစ်ပါတယ်။အောင်သမာရီကတော့မြန်မာနိုင်ငံတဝန်းလုံးမှာဆိုင်ခွဲပေါင်း၆ဆိုင်နဲ့ဖွင့်လှစ်ရောင်းချပေးလျက်ရှိပါတယ်။ အခုဆိုရင်တော့အောင်သမာရီစိန့်ရှူရတနာဆိုင်နဲ့ရွှေတန့်စင်လုပ်ငန်းရဲ့ဆိုင်ကြီး၆ဆိုင်မှာဝယ်ယူအားပေးနေတဲ့ရွှေချစ်သူမိဘပြည်သူတွေကိုကျေးဇူးတုံ့ပြန်မဲ့သတင်းကောင်းလေးတစ်ခုပါဝင်ရှိပါတယ်။အဲ့ဒီသတင်းကောင်းလေးကတော့အောင်သမာရီစိန့်ရှူရတနာဆိုင်နဲ့ရွှေတန့်စင်လုပ်ငန်းရဲ့ဥဆောင်သူဦးအောင်ရဲ့အသက်၆၀ပြည့်မွေးနေ့အထိမ်းအမှတ်ကန်ဆမ်းမဲ့အစီအစဉ်ပဲဖ
ကျေးဇူးရှင်များဆရာသမားများဝန်ထမ်းများကိုထိုက်တန်စွာကျေးဇူးဆက်ပြီးဖြစ်တဲ့အပြင်ကိုကျန်ရှိနေသေးတဲ့အောင်သမားလေးရဲ့ရွှေချစ်သူမိဘမျိုးတွေအတွက်ကျေးဇူးဆက်မဲ့အစီအစဉ်တစ်ခုအနေနဲ့အခုလိုမျိုးစီစဉ်ထားခြင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအခုလိုစီစဉ်ထားခြင်းအတွက်လည်းအောင်သမားလေးကိုယုံကြည်စိတ်ချစွာနဲ့ဝယ်ယူအားပေးတဲ့ရွှေချစ်သူမိဘများအပေါ်မှာအရောရမြပူယူခြင်းလက်
ခုတဲ့ပုံစံဖြစ်တဲ့ရွှေယူမာလာငွေယူမာလာကားယူမာလာရွှေချစ်သူမိဘများကိုခြေစုပ်တုံ့ပြန်တဲ့အနေနဲ့ကန်ဆမ်းမဲပေါင်းများစွာကိုပြုလုပ်ထားခဲ့ပြီးပဲဖြစ်ပါတယ်။တီးခြားပေးအပ်တဲ့ရွှေငွေကားကိုပေးအပ်ခဲ့ပေမဲ့ဒီတခါမှာတော့ဦးအောင်ရဲ့အသက်60ပြည့်မွေးနေ့အထိမ့်မှန်အဖြစ်အားလုံးပါဝင်တဲ့ထူးခြားတဲ့ကန်ဆမ်းမဲအစီအစဉ်များကိုပေးအပ်လို့ကျင်းပသွားမှာပဲဖြစ်ပါတယ်။ငွေသားစုအနေနဲ့ငွေချက်350ဦးအောင်ကိုယ်တိုင်အမျက်တနိုးနဲ့ဝယ်ယူအသုံးပြုခဲ့တဲ့အောင်သမားကြီးရဲ့သမိုင်းဝင် Crown Sexia Lexus စုစုပေါင်းကား3စီးဒါအပြင်ရွှေချစ်သူမိဘပြည်သူတွေလုံးဝအကြိုက်တွေ့စီနဲ့အခောက်ရွှေတပိတ်သားဒီစုကြီးတွေကိုကန်ထွန်းရှင်တွေရွေးချယ်ပြီးတော့ထိုက်တန်စွာပေးရချင်းမြတ်သွားမှာဖြစ်ပါတယ်ရှင်2023 April 24မှာစတင်ဝယ်ယူတဲ့ရွှေချစ်သူမိဘများအားလုံးဟာဒီကန်ဆမ်းမဲ့အစီအစဉ်မှာပါဝင်ခွင့်ရမှာပဲဖြစ်ပါတယ်။ဟုတ်ပါတယ်။အောင်သမားကြီးရဲ့ဒီကန်ဆမ်းမဲ့နဲ့ပတ်သက်ပြီးတော့အသေးစိတ်အချက်အလက်တွေကိုကြည့်ရှုလေ့လာချင်နေဆိုရင်တော့အောင်သမားကြီးရဲ့ Facebook Page ဖြစ်တဲ့အောင်သမားကြီး Gold Jewelry Shops and Refinery ဆိုတဲ့ Facebook Page မှာဝင်ရောက်လေ့လာကြည့်ရှုလို့ရမှာဖြစ်ပါတယ်။မှန်ကန်တဲ့သတင်းအချက်အလက်တွေကိုသိရှိဖို့အတွက်မှန်ကန်တဲ့အောင်သမားကြီး Page ကိုဝင်ရောက်ကြည့်ရှုဖို့အသိပေးအပ်ပါတယ်ခင်ဗျာ။2 million ကျော် follower ရှိတဲ့ page မှာသာအောင်သမားကြီး page အစစ်အမှန်ဖြစ်ပါလေခင်ဗျာ website ကနေတစင်လေးလာခြင်းနဲ့ဆိုရင်တော့ www.aungthamari.go.com ကနေပြီးတော့လေဝင်ရောက်လည်လာနိုင်ပါတယ်အန်တုရှင်ရေချော်ပွဲကြီးကိုတော့နေပြည်တော်မြို့မှာ2023ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ရွှေချစ်သူမိဘပြည်သူများအားလုံးကိုယ်ဤကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေကြောင်းအောင်သမားကြီးမိသားစုမှာဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ